အားလုံးပဲမင်္ဂလာပါ DK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့မြောက်ကလာပါမြို့နယ်တာလင်းကြီးရက်ကွက်သူ့နန္ဒာလမ်းမကြီးပေါ်မှာတည်ရှိတဲ့စုတောင်းပြည့်မဟာကျိန်သစ္စာရှင်ဒိဋ္ဌံဖရားပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဖရားတဲ့ကိုကျွန်တော်နဲ့တူတော့ဖူးအောင်ကျွန်တော်နဲ့တူလိုက်ခဲ့လိုက်နော်ဒါတော့ကျွန်တော်တို့ဖရားရုပ်ဘွားတော်ကြီးရဲ့ရှေ့ရရင်မြင်တော်နေရာပဲဖြစ်ပါတယ်ဒီမှာကလည်းရှောက်လန်းအတွက်ကိုဒီမှာအမိုးတွေလုပ်ပေးထားပါတယ်ပြီးတော့ကျွန်တော်တို့ဒီမှာကဒီဖရားကြီးကိုတည်တဲ့အဋိဌံဆရာတော်ဥက္ကုလရခိတရဲ့ဒါဟိုရုပ်ထုတော်ပဲဖြစ်ပါတယ်ဒါကတော့ဆရာတော်ရဲ့ပုံစံတူကိုထုလုပ်ထားတဲ့ရုပ်ထုတော်ပဲဖြစ်ပါတယ်ဒါကတော့ဒီဖရားရဲ့အလှခံဌာနပဲဖြစ်ပါတယ်ဒီမှာလဲလာရောက်ပြီးတော့လှူဒန်းလို့လည်းရပါတယ်ဒါကတော့ဖရားရဲ့ရင်ပြင်တော်ပဲဖြစ်ပါတယ်ဒီရင်ပြင်တော်ထဲမှာကဒီလိုမျိုးကျွန်တော်တို့အခန်းလေးတွေရှိတယ်ဒီအခန်းလေးတွေကိုဒီဖရားမှာကဒိဋ္ဌံပြုဆုတောင်းဖို့အတွက်အခန်းလေးတွေလုပ်ပေးထားတာပဲဖြစ်ပါတယ်ဒ
ဒီကနေပတ်ချလဲမှာရှိတယ်ဒီပတ်ချလဲအခန်းတွေကနေပြီးတော့ဒီဖရားကိုအဋိဌံပြုတ်ပြီးတော့ဆူတောင်းလို့ရအောင်အခန်းလေးလုပ်ပေးထားတဲ့အခန်းပေါင်း89ခန်းရှိပါတယ်အခန်းပေါင်းပြီးတော့မှဒီအပေါ်မှာရှိတာလေးတွေကဒါပထိုးတော်လို့ခေါ်ပါတယ်ကျွန်တော်တို့အရင်တော့ပြောနေကြဇေဒီတို့ပထိုးတို့ဆိုတာဇေဒီဆိုတာကတော့ကျွန်တော်တို့ထီးတို့ပေါ့ကုတ်ကားတို့ငှက်မနာတို့အဲ့လိုမျိုးနဲ့ကိုကျွန်တော်တို့ဇေဒီတို့ခေါ်တယ်ဒါမျိုးကိုကြတော့ကျွန်တော်တို့ကပထိုးတော်လို့ခေါ်ပါတယ်ဒီပထိုးတော်တွေကတော့ကျွန်တော်တို့အများဆုံးကမြောက်ဥဘက်တွေမှာတွေ့ရတဲ့ပထိုးတော်တွေပဲဖြစ်ပါတယ်ဒီပထိုးတော်တွေထဲမှာကဒီပထိုးတော်ကဘုရားရဲ့ပတ်ချလဲမှာပထိုးတော်ပေါင်း80ရှိပါတယ်အဲ့ပထိုးတော်ထဲမှာယဟန္တာပေါင်းအစု80ကိုထည့်ပြီးတော့ပူဇော်ထားပါတယ်အဲ့တော့ကျွန်တော်တို့ဘုရားတွေကိုတစ်ချက်လောက်ဘုရားရဲ့ပရဝဏ်ထဲမှာတစ်ချက်လောက်သွားကြည့်ရအောင်ပြီးတော့ဘုရားရဲ့ပရဝဏ်ထဲမှာကျွန်တော်တို့ဒီနေ့ဘုရားမှာရှိတဲ့တာဝန်ရှိလူကြီးတယောက်နဲ့ဒီဖျားကိုတည်ရတဲ့အကြောင်းရင်းနဲ့ဆရာတော်ရဲ့အထုပ်ပတ်တီကိုကျွန်တော်တို့သွားမေးကြည့်အောင်ကျွန်တော်နဲ့အတူထည့်လိုက်ခဲ့လိုက်နော်ဒါကတော့ကျွန်တော်တို့ဘုရားဆင်းထုတော်ကြီးရဲ့အောက်မှာရှိတယ်ပရဝုံပဲဖြစ်ပါတယ်ဒီပရဝုံထဲမှာဘုရားဘူးတွေလာရောက်နားခိုလို့ရအောင်ဒီမှာစီစဉ်ပေးထားပါတယ်ပြီးတော့ဒီပရဝုံရဲ့အပေါ်တက်မှာတော့ကျွန်တော်တို့ဘုရားလူကြီးအဖွဲ့တွေနဲ့ကျွန်တော်တစ်ချက်လောက်တော့တွေ့ရအောင်ကျွန်တော်တို့လိုက်ခဲ့လိုက်နော်ဒါကတော့ကျွန်တော်တို့ဖရားရဲ့ဒီစင်တုတော်ကြီးအောက်မှာရှိတယ်မြင်ရည်တက်ပြီးတော့ဒါပထမတက်နေရာပဲဖြစ်ပါတယ်ဒီပထမတက်နေရာမှာကရင်တုံးကတော့ဆရာတော်လည်းဒီမှာသတင်းသုံးခဲ့တဲ့နေရာလည်းဖြစ်ပါတယ်ပြီးတော့ဒီမှာကလေကျွန်တော်တို့ဒီတန်ပန်းတွေကထားတာကျွန်တော်တို့လှေကားတက်လာတဲ့အချိန်မှာရောအခုဒီမှာတွေပတင်းပေါက်တွေမှာဒီအဝိုင်းရဲ့ဟာကလေကျွန်တော်တို့ရခိုင်ဘရင်နေခစ်ကအရင်တုန်းကတုံးခဲ့တဲ့ဒင်းငါးပြားရဲ့ပုံစံကိုတန်ပန်းပုံစံမျိုးလုပ်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့ပရဝဏ်ထဲကနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီပထိုးတော်တွေကိုပတ်ချလဲကိုဖူးလို့လည်းရပါတယ်ပြီးတော့ဒီပထိုးတော်တွေထဲမှာရှိတဲ့ယဟန္တာတွေကိုလည်းဒီကနေတစ်ခါတည်းဖူးလို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီမဟာကျိန်သစ္စာရဲ့စင်တုတော်ကြီးရဲ့ပုံကိုအရင်တော့ဒါ drone နဲ့အဝေးကနေရိုက်ထားတဲ့ပုံပါကျွန်တော်တို့ဒီစင်တုတော်ကြီးရဲ့ဒီခြံဝင်းအကျယ်ဝန်းကိုအပေါ်ကနေရိုက်ထားတဲ့ပုံပဲဖြစ်ပါတယ်ပြီးတော့ဒီစင်တုတော်ကြီးရဲ့အောက်ထပ်မှာရှိတဲ့ဒီပရဝဏ်ထဲမှာကမဟာကျိန်သစ္စာရှင်ဘုရားကြီးရဲ့ဒီစင်တုတော်ဓာတ်ပုံတော်လည်းရှိပါတယ်ပြီးတော့ဒီဘက်မှာကရှေးဟောင်းဘုရားရဲ့စင်တုတော်လည်းတဆူလည်းဒီမှာဖူးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီထဲမှာအခုကတော့ဘုရားရောင်တော်တွေဒီမှာဖွင့်နေပါတယ်ဒီထဲမှာလည်းစင်ထုတော်တွေရှိပါတယ်ဒီထဲမှာစင်ထုတော်တွေအကုန်လုံးလည်းအခုရောင်တော်ဖွင့်နေတာလည်းဖြစ်ပါတယ်ဒီမှာရှေးဟောင်းစင်ထုတော်တွေလည်းဒီမှာလာရောက်ဖူးမြော်လို့လည်းရပါတယ်ဒါကတော့မဟာကျိန်သစ္စာရဲ့ဒီစင်ထုတော်ကြီးရဲ့ဒီစပြီးတော့တိဆောက်မဲ့အချိန်မှာစင်ထုတော်ကြီးရဲ့ရုပ်ပွားတော်ရဲ့အတိုင်းထွာကိုဒီအသေးပုံစံငယ်နဲ့မူလောင်ပြီးထုတ်ထားတဲ့ပုံပဲဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာကရိုးရာကနေပြီးတော့လှူထားတဲ့ဒီဖျားတဆူလည်းရှိပါတယ်ပြီးရင်ဒါကတော့ဆရာတော်ကြီးရဲ့ဓာတ်ပုံပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီဖျားရဲ့ဒီပရဝဏ်ထဲကနေပြီးတော့ဖူးလို့ရတဲ့နောက်ထပ်တစ်နေရာရှိပါတယ်အဲ့ဒီနေရာကတော့နေရာလေးပဲဖြစ်ပါတယ်ဒါကတော့မြောက်ဦးဖျားရဲ့ပုံစံတူမြောက်ဦးက8000ဖျားရဲ့ပုံစံတူဒီမှာတည်ထားတာပဲဖြစ်ပါတယ်ဒီမှာဒီကနေပြီးတော့လဲလှမ်းပြီးတော့ဖူးမြော်လို့လည်းရပါတယ်အငယ်မင်္ဂလာပါမင်္ဂလာပါခင်ဗျအငယ်ဒီအငယ်ရဲ့နာမည်လေးနဲ့နောက်ပြီးတော့ဒီဖျားမှာတာဝန်ယူထားတဲ့အပိုင်းလေးကိုကျွန်တော်တို့သိကျွန်တော်ပြပြပေးပါကျွန်တော်နာမည်ကဦးကျော်ညွန့်လို့ခေါ်ပါတယ်ဟုတ်ကဲ့ဒီမဟာကျင်သစ္စာရှင်ဘုရားကြီးရဲ့ဘောဘကအဖွဲ့တွေးမှုတာဝန်ကိုထမ်းဆောင်ရရှိပါတယ်ဟုတ်ကဲ့ပါ
အငယ်ဟိုပေါ့ဒီဖျားအကြီးကိုတည်တဲ့ဟိုဆရာတော်ရဲ့နာမည်နဲ့ဆရာတော်ရဲ့အထုပ္ပတ္တိအကျဉ်းလေးကိုကျွန်တော်တို့သိခွင့်ရပါ ဟုတ်ကဲ့ခင်ဗျဆရာတော်ကြီးရဲ့ဘွင့်နာမည်က ဟုတ် မဟာဇေယသိတိအဋိဋ္ဌဆရာတော်လို့ခေါ်ပါတယ် ဟုတ်ကဲ့ ဆရာတော်ကြီးကိုရခိုင်ပြည်နယ်မင်းပြားမြို့နယ် ဟုတ် စွန်ရည်ကျွော်မှာမွေးပေါ်တန်းစင်ခဲ့ပါတယ် ဟုတ်ကဲ့ သက်တော်10နှစ်အရွယ်မှာရှင်သာမဏေအဖြစ်ကိုဝင်ရောက်ပြီးတော့သက်တော်20မှာမြင့်မြတ်တဲ့ယဟန်ဘဝကိုရောက်ရှိတော်မူခဲ့ပါတယ် ဟုတ်ကဲ့ ယဟန်ဖြစ်တဲ့အချိန်မှာမင်းပြားမြို့နယ်မှာရှိတဲ့တပိတ်သင်္ကားတွေ900လောက်ကိုစာပေပရိယတ်တိမြောက်ကို10နှစ်တိုင်တိုင်ပို့ချတော်မူခဲ့ပါတယ် ဟုတ်ကဲ့ ဆရာတော်ကြီးဟာမင်းပြားမြို့နယ်စွန်ရည်ကျွော်မှာတပိတ်သားမီး900ကျော်ကို ဟုတ်ကဲ့ စာပေပရိယတ်တိပို့ချခြင်း ဟုတ် မြတ်ကိုဆောင်ရွက်ခဲ့ပါတယ် ဟုတ်ကဲ့ ပြီးတော့ဆရာတော်ကြီးဟာတောတောင်အသီးသီးမှာ ဟုတ် ဗုဒ္ဓလုဒ္ဓတိကမ္မထံကိုခြေခံပြီးတော့ ဟုတ်ကဲ့ တရားမြတ်ကိုကျင့်ကြံကြိုးစားအားထုတ်ခဲ့ပါတယ် ဟုတ်ကဲ့ တိုင်းတာတစ်ခုတည်းသိတိမြောက်တဲ့အချိန်မှာဆရာတော်ကြီးဟာစစ်တွေမြို့ပေါ်တက်လာပြီးတော့ ဟုတ် ဟိုလက်ရှိသတင်းသုံးနေတဲ့အဋိဋ္ဌံသိမ်တော်ကြီးမှာသတင်းသုံးနေပါတယ် ဟုတ်ကဲ့ အဲ့ဒီအချိန်မှာတပည့်တကာမများကဆရာတော်ကြီးကိုကျင့်ညိုပြီးလာရောက်ဖူးမြော်ကြတဲ့အချိန်မှာ ဟုတ် ဆရာတော်ကြီးရဲ့သီလကုံသမာဓိကိုပညာကုံတွေကိုယိုသေးလေးစားလာကြတဲ့အတွက်ဆရာတော်ကြီးမှာနဝကမ္မအလူတော်ငယ်တွေအမြောက်အများရရှိလာပါတယ် ဟုတ်ကဲ့ အဲ့လိုရရှိလာတော့ဆရာတော်ကြီးဟာဒီငွေတွေကိုကဘာသူကဘာသားနိုင်ငံသူနိုင်ငံသားတွေကြိုးကြည့်အောင်ငါဘုရားပထိုးစီတွေတီးပေးကောင်းမယ်ဆိုရည်ရည်ချက်တဲ့ဆရာတော်ကြီးဟာဘုလိုဘုရားပထိုးစီတွေအမြောက်အများကိုဒီထားပူဇော်ပေးခဲ့ပါတယ် ဟုတ်အဲ့ဒီဒီမဟာကျိန်သစ္စာရှင်ဒီရန်ကုန်ကဒီဖျားကိုဘယ်နှစ်ခုနှစ်မှစပြီးတည်တာ ဟုတ်ကဲ့ဒီမဟာကျင်းသစ္စာကျင်ဖျားဟိုမြောက်ကလာပါမြို့နယ်တတလိရှိရက်ကွသူနဲ့နာလမ်းမှာရှိတဲ့ဟိုတွင်းမြင်ရတဲ့မဟာကျင်းသစ္စာကျင်ဖျားကြီးကိုကျွန်တော်တို့2005ခုနှစ်9လပိုင်းမှာစတင်ပြီးတော့ဒါသေးဖို့တဲ့လုပ်ငန်းကိုစတင်ခဲ့ပါတယ် 2009ခုနှစ်12လပိုင်းမှာကျွန်တော်တို့ဒီဖျားကြီးဗလက်တင်မင်္ဂလာခမ်းနားကိုစတင်ကျင်းပခဲ့ပါတယ် ဟုတ်ကဲ့ ကျွန်တော်တို့2009ခုနှစ်12လပိုင်းမှာဒီဖျားကြီးကိုအောင်မြင်စွာနဲ့တည်ထားပြီးစီခဲ့ပါတယ် ဒီဘုရားကြီးကိုဆရာတော်ကြီးရဲ့ဩဝါဒကိုခံယူပြီးတော့ဘုရားကြီးတည်ဆောက်ရေးဖွဲ့ဥက္ကဋ္ဌဥတည်မြဥဆောင်ပြီးတော့ဖွဲ့ဝင်18ဦးနဲ့တည်ထားပူဇော်ပေးခဲ့တာဖြစ်ပါတယ် ဒီဖျားကစားဆောက်တဲ့အချိန်ကနေပြီးတော့ကျွန်တော်တို့ပြီးသွားတဲ့အချိန်အထိဆိုရင်တော့အငယ်ဘယ်နှစ်နှစ်လောက်ပြန်ကြာပါလဲ ။ကျွန်တော်တို့ခုနှစ်လောက်ကြာပါတယ် ဘယ်နှစ်နှစ်လောက်ကြာ 2005ကနေ2012ခုနှစ်ကျွန်တော်တို့က2012ခုနှစ်မှာဗုဒ္ဓပိတိကအနေကစားတင်ပါတယ် ဟုတ်ကဲ့ ဟုတ်ကဲ့ ဖျားရဲ့ညံတော်အမြင့်ကဘယ်လောက်ရှိ ဘုရားရဲ့ဉာဏ်တော်အမြင့်ကဒီကျွန်တော်တို့ဗလင်ဘော်ကနေဟိုဥတော်ဒီဆိုရင်တော့129ပေ6လက်မှရှိပါတယ် ဒီဘုရားကြီးကိုကျွန်တော်တို့ဒါဥမြင်နေရတဲ့မြင်ရင်ထက်ကနေဆိုရင်ဟိုဥတော်ဒီအထက်ပေါင်း8ထက်နဲ့ဖွဲ့စည်းပြီးတိဆောက်ပေးထားပါတယ်ဆိုဒီဘုရားကြီးကိုကျွန်တော်တို့ကအပေါ်ထက်မှာဒီတရားစခန်းဖွင့်ရင်တရားထိုင်လို့ရအောင် ဟုတ်ကဲ့ ကျွန်တော်တို့နောက်တစ်ခါဗုဒ္ဓဝင်ပြကန်းလေးတွေ ဟုတ်ကဲ့ ထားလို့ရအောင်ဆိုရည်ရည်ချက်နဲ့ကျွန်တော်တို့တည်ထားပေးခဲ့ပါတယ် ဒီအထက်တင် ဟုတ်ကဲ့ကျွန်တော်တို့ဒီတည်ထားတဲ့အချိန်မှာလေကျွန်တော်တို့ကဒါသာသနာရေးဝန်ကြီးဌာနနိုင်ငံတော်သင်္ဃမာနာယကအစင်းစင်းရဲ့ဩဝါဒကိုခံယူပြီးတော့ကျွန်တော်တို့ကတည်ထားပူဇော်ပေးခဲ့ခြင်းဖြစ်ပါတယ် ဟုတ်ကဲ့ပါအဲ့ငယ်ဒီပြီးတော့ဒီဖျားကဟိုပါပေါ့ဒီဖျားရဲ့ဒီအကျယ်အဝန်းကြတော့ဘယ်လောက်ရှိမလဲ ဘုရားရဲ့အခြေဝန်းကတော့ကျွန်တော်တို့1.11ဧကရှိပါတယ်ခင်ဗျာ 1.11ကြာနော် ဟုတ်ကဲ့ပါ ဟုတ်ကဲ့အဲ့ငယ်ပြီးတော့ဆရာတော်ကဒီဖျားကကြတော့ဘယ်နှစုမြောက်လဲ ဒီဘုရားကကျွန်တော်တို့ရှစ်စုမြောက်ဘုရားပါ ရှစ်စုမြောက် ဆရာတော်ကြီးဟာ ဟုတ် ဒီရရှိလာတဲ့တပည့်တကာမတွေစီကရရှိလာတဲ့နဝကမ္မအလူတော်ငယ်တွေကိုမိမိကိုယ်ကျိုးအတွက်တပြားတစ်ချက်မှအသုံးမပြုပဲရလာတဲ့အလူတော်ငယ်တွေက80ရာခိုင်နှုန်းကိုဒီဘုရားကြောင့်ကံသင်ကြောင်းတွေကိုဆောက်လုပ်ပြီးတော့လူတန်းပါတယ်ကျန်တဲ့30ရာခိုင်နှုန်းကိုကျွန်တော်တို့ဒီကျမ်းမာရေးပညာရေးအပိုင်းတွေမှာလူတန်းလေးရရှိပါတယ်ဆရာတော်ကြီးဒီဘုရားတည်တာကတော့ရှစ်စုမြောက်ပါ ရှစ်စုမြောက် ဆရာတော်ကြီးဟာစစ်တွေပေါတော်အုံလကျွန်းယူတရုတ်ကြောက်တော်ပလဲဝမင်းပြမောင်တော်စစ်တွေနောက်တစ်ခါဟိုမအောင်ပေါ့ မှန် နေပြီးတော့အဲ့ဒါတွေမှာတည်ထားပါတယ်ကျွန်တော်တို့ဒါရှစ်စုမြောက်ပါ ဟုတ် ကိုစုမြောက်ဘုရားကြီးကတော့နေပြီးတော့လေဝဲမြို့နယ်တက္ကနာသတိခရိုင်မှာ
ဒီထားပြီးစီတော့ပါပြီ နေပြီးတော့မှလည်းတဆူရှိ ဟုတ်ကဲ့အခုစစ်တွေမှာတင်နေတဲ့ရံပြင်းပြင်းပြဘုရားကြီးကိုလည်းလာမယ့်ဒီဇင်ဘာလဆိုရင်ကျွန်တော်တို့ဗုဒ္ဓပိဋကနေကစားတင်အခမ်းအနားကိုကျင်းပတော့မှာဖြစ်ပါတယ် အော် အခုတခါရခိုင်ပြည်နယ်မအောင်မြို့မှာနောက်ဆုံးအခုစတင်တည်ထားလျက်ရှိတဲ့ဘုရားကြီးတဆူလည်းရှိပါတယ်ခင်ဗျာ အော်အငယ်ပြီးတော့တခြားနိုင်ငံတွေမှာရောတည်ထားတာတွေရောရှိတာနိုင်ငံသားတွေမှာ နိုင်ငံခြားမှာလောလောဆယ်တော့မရှိသေးပါဘူးခင်ဗျာဒါပေမဲ့ဆရာတော်ကြီးကတော့ဒါအိန္ဒိယနိုင်ငံဗုဒ္ဓဂါယာမှာတည်ထားပူဇော်ဖို့ရှိပါတယ် အော်အိန္ဒိယနိုင်ငံဘုရား ဟုတ်ကဲ့ နော် ဘာလို့ဆိုတော့ဆရာတော်ကြီးကဒါမြန်မာတိုင်းနိုင်ငံလုံးနဲ့ကမ္ဘာနိုင်ငံအသီးသီးကို ဟုတ်ကဲ့ လှည့်လည်သာသနာပြုနေတော့ကမ္ဘာနိုင်ငံအသီးသီးမှာလည်းတပည့်တကာအမတွေကအများကြီးရှိတော့အဲ့ဒီတပည့်တကာအမတွေလည်းဖူးမြော်ကြည်ညိုလို့ရအောင်ဘုရားကြီးတွေကိုတည်ထားပူဇော်ဖို့ရည်ရည်ရှိပါတယ်ခင်ဗျာ အော်ပြီးတော့လေအငယ်ဒီမဟာကျိန်တစ္ဆာလို့ပေးရတဲ့ရည်ရွယ်ချက်လေးနဲ့အဓိပ္ပာယ်လေး ဟုတ်ကဲ့ဟုတ်ကဲ့ဒီမဟာကျိန်တစ္ဆာရှင်ဘုရားဆိုတာကျွန်တော်တို့ရခိုင်မှာ ဟုတ်ကဲ့ အဲ့ဒီ400စုလွန်ခဲ့တဲ့နှစ်ပေါင်း1500ကျော်လောက်ကဝေသာလီခေတ်မှာပေါ့နော် ဟုတ်ကဲ့ ရခိုင်ပြည်ရင်နေနန်းတက်တော့ကျွန်တော်တို့နန်းတက်ဘုရား ဟောနန္ဒ ဓမ္မမဟုတ်ရာဇပိသေကဘုရား ဟုတ်ကဲ့ ဓမ္မမဟုတ်မဟာကျင်ဘုရားဆိုတဲ့ဘုရားတဆူဆူကိုထုလို့တွန်းလို့ပြီးတော့ ဟုတ်ကဲ့ အဲ့ဘုရားကိုမိမိရဲ့ဝိယုံတော်နဲ့တူတဲ့ဝိယုံတော်ကိုကပ်ပြီးတော့ဥကောင်းပေါ်တင်ပြီးတော့သစ္စာပြုရပါတယ် အော် တိုက်သူပြည်သားတွေအပေါ်မှာဟာလာအုတ်ချုပ်ရတရားစီရင်ရေးဥပဒေပြုရေးစီမံခန့်ခွဲရေးဒါတွေကိုမင်းကြီးတရားနဲ့အညီအုတ်ချုပ်ပါမယ်ဆိုပြီးတော့ဒီမဟာကျင်သစ္စာကျင်ဘုရားကြီးကိုကောင်းပေါ်တင်ပြီးတော့သစ္စာဆိုကျင်ဆိုရတာပေါ့နော် အော် အဲ့ဒီကနေအဆွေးပြုပြီးတော့ကျွန်တော်တို့ဒီဘုရားကိုမဟာကျင်နေဆိုတာသစ္စာပြုတာပေါ့နော် တစ္ဆာပြု မဟာကျင်သစ္စာကျင်ဘုရားဆိုပြီးတော့ အော် ဆွေးပြီးတော့ဒါမဟာကျင်ဖြစ်လာပါတယ် ကျင်းပြ အဲ့တော့ဆရာတော်ကြီးကဒီကဘာသူကဘာသားတွေဟာလာသစ္စာဆိုဆူတောင်းလို့ရအောင်ဆိုရရည်ရက်နဲ့ရန်ကုန်မြို့မှာဒီအခုမြင်တွေ့နေရတဲ့မဟာကျင်သစ္စာကျင်ဘုရားကြီးကိုဒီထားပူဇော်ပေးခြင်းဖြစ်ပါတယ် အော်ဟုတ်ကဲ့အငယ်ဒီစင်တုတော်ကိုကိုးကွယ်လို့ရှိရင်ရောဘလို့ဒီမဟာကျိန်သစ္စာရှင်ရဲ့စင်တုတော်ကိုကိုးကွယ်ရင်ဘလို့များအကျိုးကျေးဇူးတွေရှိလဲ ဟုတ်ကဲ့ကျွန်တော်တို့လေ့လာရသလောက်ဒီမဟာကျင်သစ္စာကျင်ဘုရားပေါ့ ဟုတ်ကဲ့ ရာဇပိသေကဘုရားနန္တက်ဘုရားကိုပို့ဝေပူဇော်ရခြင်းရဲ့အကျိုးကျေးဇူးကတော့ဘုံတော်ကိုအာနုဘော်ကြီးခြင်းလက်အောင်ငေသားတွေအပေါ်မှာဩဇာအာဏာစုကြခြင်းနောက်လွယ်လွယ်နဲ့တရားဓမ္မများကိုရနိုင်ခြင်းဆိုတဲ့အကျိုးကျေးဇူးများကိုရရှိတယ်လို့ကျွန်တော်တို့လေ့လာတွေ့ရှိရပါတယ်ခင်ဗျာ အော်ဟုတ်ကဲ့ဟုတ် နောက်ကျွန်တော်တို့ဒီပတ်ပတ်လေးမှာကျွန်တော်တို့ကန္နာဂူရီတိုက်တယ်တိဆောက်လျက်ရှိပါတယ်ကန္နာဂူရီတက်တိုက်80နဲ့ခုတိဆောက်ထားပါတယ် ဟုတ်ကဲ့ အဲ့အပေါ်မှာကျွန်တော်တို့ပထိုးတော်ကြီး80ကိုဒီထားပူဇော်လျက်ရှိပါတယ် အော် ဒီပထိုးတော်ကြီးဒီတစ်ခုစီရဲ့အထက်မှာယဟန္တာတဆူစီသတင်းသုံးကင်းဝဲစံပလျက်ရှိပါတယ်ခင်ဗျာ ဟုတ်ကဲ့ငယ်ဒီဖျားကြီးကိုကျွန်တော်တို့ရှေ့ဆက်ပြီးတော့ဒီဖျားကြီးထိန်းသိမ်းဆောင်ရှောက်ဖို့ ਨੇ ဒီဖျားကြီးဟိုဆိုပါဘောနော်အတွန်းရှည်ပြီးတော့ထိန်းသိမ်းဆောင်ရှောက်ဖို့အတွက်အငယ်တို့ဘက်ကဘယ်လိုများစီစဉ်ထားပါလဲ ဟုတ်ကဲ့ဒီဘုရားကြီးကိုကျွန်တော်တို့2012ခုနှစ် ဟုတ်ကဲ့ ဒီဇင်ဘာလမှာဗုဒ္ဓပိသေကအနေကစားတင်ပွဲကိုအောင်မြင်စွာကျင်းပခဲ့ပါတယ် ဟုတ်ကဲ့ ဗုဒ္ဓပိသေကအနေကစားတင်ပြီးတဲ့နောက်မှာကျွန်တော်ဒီဘုရားကြီးရေရှည်တည်တဲ့ခိုင်မြဲရေးအတွက်ဟာလားနောက်ဘုရားဘူးပြည်သူတွေစနစ်တကျဖူးမြော်နိုင်ရေးရရှိလာတဲ့နဝကမ္မလူငွေတွေကိုစနစ်တကျထိန်းသိမ်းစောင့်ရှောက်နိုင်ဖို့အတွက်ကျွန်တော်တို့ဥက္ကရာကြီးဦးမြင့်သိန်းဥဆောင်ပြီးတော့ကျွန်တော်တို့ဂောဘကအဖွဲ့ဝင်29ဦးပါဂောဘကအဖွဲ့ကိုဆရာတော်ဘုရားကြီးရဲ့ဩဝါဒနဲ့အညီနိုင်ငံတော်သံဃာ့မှာနာယကအဖွဲ့ရဲ့ညွှန်ကြားတော်မှ36နဲ့အညီကျွန်တော်တို့ကဖွဲ့စည်းပြီးတော့လုပ်ငန်းများကိုဆောင်ရွက်လျက်ရှိတယ်ဆိုတဲ့အကြောင်းကျွန်တော်ပြောကြားလိုပါတယ် ဟုတ်ကဲ့ကျေးဇူးတင်ပါတယ် ဟုတ်ကဲ့ကျေးဇူးတင်ပါတယ် ကျွန်တော်တို့အခုမြင်တွေ့နေရတဲ့ဘုရားဆင်းတုတော်ကြီးရဲ့ဉာဏ်တော်အမြင့်ကကျွန်တော်တို့ဒီအောက်ခြေကနေပြီးတော့ကန္နာဂူရီတိုက်ပါအပဆိုရင်129ပေရှိပါတယ်ဒီဘုရားရဲ့ကိုယ်တယ်ကြီးပဲဆိုလို့ရှိရင်တော့108ပေရှိပါတယ်ပြီးတော့ကျွန်တော်တို့ဘုရားရဲ့ဒီကိုယ်တယ်ထဲမှာလည်းကျွန်တော်တို့အထက်ပေါင်း8ထပ်နဲ့အထက်ထဲမှာအခန်းနေနဲ့ဖွဲ့စည်းထားပြီးတော့အဲ့အခန်းနေထဲမှာဘုဒ္ဓဝင်ပြခန်းနေလည်းရှိပါတယ်ပြီးရင်ကျွန်တော်ကဒီဘုရားရဲ့လက်မှာပိုက်ထားတဲ့တစ္ဆာရေးဦးနေရာထိကိုကျွန်တော်တို့သွားတက်ကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူဘုရားတဲ့ကိုတူလိုက်ခဲ့လိုက်နော်ကျွန်တော်တို့ဒီဘုရားရဲ့
ဟိုပါပေါ့ဆင်းနုတော်ရဲ့အပေါ်ကပလင်တော်အပေါ်မှာလည်းကျွန်တော်တို့တစ်ချက်သွားကြည့်မယ်ပြီးရင်ကျွန်တော်တို့ဒီသစ္စာရေးအိုးပေါ်လည်းကျွန်တော်တစ်ချက်သွားကြည့်မယ်နော်ဒါကတော့ကျွန်တော်တို့ဒီဖျားစင်းထုတော်ကြီးရဲ့အောက်ခြေပလင်ခုံနေရာပဲဖြစ်ပါတယ်ဒီပလင်ခုံနေရာကနေပြီးတော့မြင်ရတဲ့မြင်ကွင်းကလည်းဒီမြောက်ကလပ်ပါမြို့တွေကိုလှမ်းမြင်နေရတဲ့မြင်ကွင်းလည်းရှိပါတယ်ပြီးတော့ဒီပလင်ခုံနေရာကနေပြီးတော့ဖူးလို့ရှိရင်ဒီဘက်မှာအောက်မှာရှိတဲ့အရန်စီဒီလေးတွေပထိုးတော်လေးတွေအရန်ပထိုးတော်လေးတွေကိုလှမ်းပြီးတော့ဖူးလို့လည်းရတယ်ပြီးတော့ဟိုဘက်မှာရှိတဲ့မြောက်ဦးက8000ဖျားနဲ့ပုံစံတူတည်ထားတဲ့ဒီဈေးပထိုးတော်တွေကိုလည်းဖူးလို့ရပါတယ်ပြီးတော့ तू ကဒီရှောက်လန်းတစ်လျှောက်မှာဒီရှောက်လန်းတစ်လျှောက်ကနေပြီးတော့ဘုရားရဲ့ဆင်းထုတော်ကြီးကိုပုံဒီအောက်ဒီရနေပြီးတော့ကျွန်တော်တို့အနီးကပ်ဖူးမြော်လို့လည်းရပါတယ်ဒါကတော့ပလင်တော်နေရာလေးပဲအမြင့်ပဲဖြစ်ပါတယ်ဒါကတော့ဘုရားဆင်းထုတော်ကြီးရဲ့ဒီအရှိနေရာလေးပဲဖြစ်ပါတယ်ဘုရားရဲ့အရှိတွေမှာလည်းဒီမှာကြာပွင့်နေကိုဒီမှာပူဇော်ထားပါတယ်ကြာပွင့်ပုံစံဒီဘက်ကအရှိကနေကြည့်ရင်ဟိုဘက်ကမြောက်တကုံမှာမြောက်တကုံဒီကိုလှမ်းမြင်နေရတဲ့ဒီဟာမြင်ကွင်းမျိုးလည်းဖြစ်ပါတယ်ဒါကတော့ကျွန်တော်ခုနကပြောခဲ့တဲ့အကြောင်းတိုင်းနဲ့ဒီဘက်မှာတိတ်နေဒီဘက်မှာရှိပါတယ်ဒီဘုရားရဲ့ဒီဆင်းထုတော်ကြီးရဲ့အနောက်မှာဆိုလို့ရှိရင်သူကရှစ်လွှာစောက်ထားတယ်အထက်ထဲမှာရှစ်ထက်ရှိရတဲ့အတွက်ပဒင်းပေါက်ပုံစံအလင်းရအောင်ပဒင်းပေါက်တွေလည်းဖောက်ပေးထားတာဖြစ်ပါတယ်ကျွန်တော်တို့သစ္စာရေးစဉ်ကိုသွားမှာဖြစ်ပါတယ်ဒါကျွန်တော်တို့ရေးစဉ်ဦးနေရာကိုထွက်တဲ့အပေါက်ပဲဖြစ်ပါတယ်ကျွန်တော်တို့သစ္စာရေးစဉ်အိုးရဲ့ကျွန်တော်တို့အောက်ကကြည့်ရင်မြင်ရတဲ့သစ္စာရေးစဉ်အိုးရဲ့နေရာပဲဖြစ်ပါတယ်ဒီအမြင့်ကနေကြည့်ရင်ကျွန်တော်တို့ဟိုဘက်မှာကျွန်တော်တို့အာနန္ဒာဖျားနဲ့ပုံစံတူတည်ထားတဲ့ဖျားတို့ရွှေတကုံလည်းလှမ်းမြင်ရတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဟိုမှာတည်ထားတဲ့ဖျားတွေလှမ်းမြင်ရတယ်မယ်လမှုကိုလည်းလှမ်းမြင်ရတယ်ဒီနေရာကြည့်ရင်ရှုခင်းကဟိုရန်ကုန်လေစိတ်ကြီးကိုလည်းလှမ်းမြင်နေရတယ်တကယ်ရှုခင်းမိုက်တဲ့နေရာပဲဖြစ်ပါတယ်ဒါကတော့သစ္စာရေးစဉ်အိုးပဲဖြစ်ပါတယ်ဒါဖះရဲ့လက်မှာပိုက်ထားတဲ့သစ္စာရေးစဉ်အိုးပါကျွန်တော်အခုရောက်နေတာကတော့အဲ့သစ္စာရေးစဉ်အိုးရဲ့နေရာပဲဖြစ်ပါတယ်ဟိုမင်္ဂလာပါဒီကိုနဲ့လည်းကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒီကိုကကျွန်တော်အခု blog ရိုက်တဲ့ဟာအတွက်ကိုအစအဆုံးကူညီပေးတဲ့အကိုတယောက်ပဲဖြစ်ပါတယ်
ဒီကိုကလည်းပြီးတော့ဖုံဖုံရဲ့ဘေးနားမှာအခုငယ်ငယ်လေးတွေရလားဟာလားဘယ်နှစ်နှစ်လောက်ထဲကနေတာ ကျွန်တော်တို့ငယ်တော့ကဘုံကြီးဒီမြန်မာကျောင်းမှာ အော် အဲ့စာချဘုံတွေကကျွန်တော်တို့တော့ဖို့လာဖို့ဒီ အော်ဟုတ်ကဲ့ ကျွန်တော်တို့တော်တွေကလည်းကိုယ်ပဲကျွန်တော်မိခွာတယ်လည်းကိုယ်ပဲလားပေါ့ အော်ဟုတ်ကဲ့အခုနာမည်ကကို ကိုညီကြီး ကိုညီညီเนาะဒါဟုတ်ကိုညီညီကဒီဖះမှာလည်းဒီလိုအပ်တဲ့ဟာတွေမှန်သမျှကိုအထွေထွေအကုန်လုံးကိုကိုညီညီပဲအခုလိုက်ပြီးတော့လုပ်နေရတဲ့အကူတယောက်ပါပြီးတော့ဟိုအရန်လေးသဘောကောင်းတယ်ပြီးတော့ကျွန်တော်တို့လည်းစသရအကုန်ကူညီတဲ့အကူတယောက်ပါဒီဖះလာလို့ရှိရင်တော့ဒီကိုတွေ့ရပါလိမ့်မယ်ဒါဖုံဖုံပေးနာမှာပဲเนาะဟိုလည်းပြီးတော့အခုလက်ရှိတက်တက်လွတ်စားနေเนาะ တာလာရှိတယ် တက်တက်လွတ်စားနေပြီဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုเนาะစသရကူညီပေးတာဟုတ်ကဲ့ ဒါလေးဆို ဟုတ်ကျေးဇူးတင်ပါတယ်ဒါလေးစောကျွန်တော်တို့အခုမြင်နေရတဲ့ဒီပထိုးတော်တွေကဒီဖျားဆင်းတူးတော်ကြီးရဲ့ပတ်ချလဲမှာတည်ထားတဲ့ပထိုးတော်တွေဖြစ်တဲ့အတွက်ကြောင့်ဟိုကြည့်လိုက်ရင်တန်းပြီးတော့လေအရန်ကိုတက်ပယ်ဖို့ကောင်းတဲ့ပထိုးတော်တွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဖျားမှာနောက်ထပ်ထူးခြားတဲ့အရာတစ်ခုဖြစ်တဲ့ဖျားကိုစောင့်ရှောက်နေကြတယ်ကျွန်တော်တို့အဖိုးရှင်နှစ်ပါးကိုကျွန်တော်တို့သွားကြည့်ရအောင်เนาะအဖိုးရှင်ဆိုတာကကျွန်တော်တို့ရခိုင်ဘာသာစကားနဲ့ခေါ်တာပဲဖြစ်ပါတယ်ဗမာလိုအဓိပ္ပာယ်ကတော့အဖိုးလိုအဓိပ္ပာယ်ရပါတယ်အဲ့တော့ကျွန်တော်တို့အဖိုးရှင်ကိုသွားကြည့်ရအောင်เนาะဒီဒါကတော့အဖိုးရှင်ပဲဖြစ်ပါတယ်ဒီအဖိုးရှင်ကတော့ဒီကျွန်တော်တို့ဒီဖះရဲ့မြောက်ဖက်မုတ်ကနေဝင်လို့ရှိရင်ဒီအဖိုးရှင်ရုပ်ထုနှစ်ခုကိုရှိပါတယ်ဒီအဖိုးရှင်ကိုတော့ဟိုအဖိုးရှင်ရဲ့နာမည်ကတော့နောင်တော်တာနော်ရက်ခလို့ခေါ်ပါတယ်ဒီပြီးရင်ညီတော်လည်းရှိပါတယ်ဒီဘက်မှာညီတော်ကဒါကတော့ညီတော်ပါဒီညီတော်ကတော့ညီတော်ပီလိရက်ခပဲဖြစ်ပါတယ်ကျွန်တော်တို့ဒီဖះရဲ့ဝင်းထဲမှာရှိတဲ့ကျွန်တော်တို့ဗျာဒအယုတ်ကလေးဗျာဒအယုတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဘက်မှာတစ်ချက်လောက်သွားလေ့လာအောင်เนาะဒါကတော့ကျွန်တော်ခုနကပြောတဲ့ဗျာဒရဲ့အယုတ်ပဲဖြစ်ပါလေဒီဗျာဒကကျွန်တော်တို့ရခိုင်ဘာသာမှာဆိုလို့ရှိရင်နဝဗျာဒလို့ခေါ်တာပါเนาะနဝင်းနဲ့တိဆောက်ထားတဲ့အကောင်ပေါ့နော်လက်ခေါ်တဲ့အကောင်လို့လည်းခေါ်ပါတယ်ပြီးတော့ဘာဖြစ်လို့နဝင်းနဲ့ဆိုတော့ဒီခန္ဓာကိုယ်မှာတရဝ9မျိုးရဲ့အင်္ဂါတွေပါတဲ့အတွက်ကြောင့်သူကနဝလို့ခေါ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီမှာစင်နှမောင်းဒီမှာဆိုလို့ရှိရင်ကြံ့ကျိုးတမင်မျက်လုံးပါတယ်ဒီမှာကြားပါးစက်ပါမယ်ကြက်တူရွေးရှာခြင်သစ်ဥကောင်းနဲ့ခြင်သစ်လေဆန်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကမြင်းနဲ့ရွက်ပြီးတော့မှဒီမှာချူးရဲ့ခန္ဓာကိုယ်နဲ့ဒေါင်းဇာမနီရဲ့အမီးဆိုပြီးတော့ကျွန်တော်တို့သရဝ9မျိုးရဲ့တကယ်ဟိုစက်တည်ရှိတဲ့အရာတွေကိုပဲဒီထဲမှာပေါင်းစည်းပြီးတော့ဖန်တီးထားတဲ့အတွက်ကြောင့်ဒါနဝဗျာဒနဝင်းဗျာဒလို့ခေါ်ပါတယ်ဒီအကောင်ကိုစောင့်ထားတယ်ဆိုလို့ရှိရင်လက်ကောင်းနဲ့အနေရကင်းနဲ့ပြီးလို့ရှိရင်ဒီစီးပွားလက်လာပါတွေတိုးတက်တယ်ဆိုပြီးတော့ကျွန်တော်တို့ရခိုင်လူမျိုးတွေရဲ့လက်ခေါ်တဲ့အကောင်တစ်မျိုးလည်းဖြစ်ပါတယ်ကျွန်တော်တို့ဖျားဝင်းထဲမှာကဇေဒီတော်လည်းရှိမယ်ပြီးလို့ရှိရင်ဒီမှာတခွန်နိုင်လည်းရှိပါတယ်တခွန်နိုင်ရတယ်တခွန်နိုင်ကိုလှုပ်ထားတဲ့ပုံစံကတော့ကျွန်တော်တို့ဒီတခြားဖျားတွေရဲ့တခွန်နိုင်နဲ့မတူဘူးအပေါ်မှာကကျွန်တော်တို့မဟာကျိန်သစ္စာရဲ့မဟာကျိန်ဖျားဆင်းထုတော်ရုပ်ထုကိုတင်ထားတယ်အောက်မှာကကျွန်တော်တို့အာတောကကြောက်တိုင်မှာထားတဲ့ရှင်သေးရုပ်ထုပုံစံကိုဒီမှာလှုပ်ထားတာပဲဖြစ်ပါတယ်ပြီးတော့အောက်မှာလည်းဒီနဂါရုပ်ထုတွေနဲ့ဒီမှာအလှဆင်ထားတယ်ပြီးတော့ဒီတခွန်နိုင်ရဲ့ဘေးချင်းကပ်မှာရှိတယ်ဒီကျောင်းတိုက်ကတော့ဆရာတော်လည်းသတင်းသုံးခဲ့တဲ့ကျောင်းတိုက်လည်းဖြစ်ပါတယ်ဒီကျောင်းတိုက်ရဲ့အပေါ်ဓာတ်မှာလည်းတိမ်တစ်ခုရှိပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီကိုသွားကြည့်အောင်နော်
ဖရာကြီးရဲ့ဘေးမှာရှိတဲ့တိမ်နဲ့ဆရာတော်သတင်းသုံးခဲ့တဲ့အကြောင်းဆောင်ကိုကျွန်တော်တို့သွားကြည့်မှာဖြစ်ပါတယ်ဒါကတော့ဆရာတော်ကြီးခိတ္တသတင်းသုံးခဲ့တဲ့နေရာပဲဖြစ်ပါတယ်ဒီအခန်းကဆရာတော်ကြီးဒါကျင်းခဲ့တဲ့အခန်းဖြစ်ပါတယ်ဒါဆရာတော်ကြီးရဲ့ဓာတ်ပုံလေးဒါကတော့ဆရာတော်ကြီးရဲ့ဓာတ်ပုံကိုကြောက်စီပကြီးကားနဲ့ဒီမှာပြထားပေးတာပဲဖြစ်ပါတယ်ဒီအခန်းကတော့ဆရာတော်ကြီးကျင်းခဲ့တဲ့အခန်းဖြစ်ပါတယ်အထဲထဲကိုတစ်ချက်လောက်သွားကြည့်ရအောင်နော်ဒါကတော့ဆရာတော်ကြီးရန်ကုန်မှာသတင်းသုံးတဲ့အချိန်မှာဒီမှာကျင်းခဲ့တဲ့ဂရင်ပဲဖြစ်ပါတယ်ဒါကတော့မဟာကျိန်သစ္စာဘုရားရဲ့ဘေးမှာရှိတဲ့တိမ်တော်ပဲဖြစ်ပါတယ်ဒီတိမ်တော်ကနေပြီးတော့ဒီတိမ်ရဲ့အရှိမဝဒနာလေးရှိပါတယ်ဒီဝဒနာကနေထွက်ကြည့်လို့ရှိရင်လည်းမဟာကျိန်သစ္စာဘုရားကိုဖူးလို့ရတယ်ပြီးတော့ဒီအချိန်ကနေဝင်တဲ့အချိန်ဖြစ်နေကြတော့နေဝင်ဆန်းဆက်ကိုကျင်အရန်လှတဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့ဒီတိမ်ရဲ့အရှိမရှိရဝဒနာလေးပဲဖြစ်ပါတယ်ဒီဝရဏာကနေပြီးတော့ဖះကိုဖူးလို့ရှိရင်လည်းတကယ်တက်ပယ်ပါတယ်ပြီးတော့ဒါဒီအချိန်ကနေဝင်ဆန်းဆက်အချိန်လည်းဖြစ်တဲ့အတွက်ကြောင့်ဒီကနေကြည့်ရတဲ့view ကလည်းအရန်ကိုလှတဲ့ view လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီမဟာကျိန်သစ္စာရှင်ဖះရဲ့ဖះ blog လေးကတော့ဒီမှာပဲပြီးဆုံးပါပြီနောက်ထပ်ဖះ blog တွေကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ channel လေးကိုစောင့်ကြည့်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ်ဖះ blog တွေမှာဆက်လက်ဆုံတွေ့ကြမယ်နော်